တိရှိတဲ့အသည့်ရှုခိုက်မှတတိထားပြီးတော့တည်တည်ပြီးခြင်းအပြင်ရှုခိုက်မှတတိထားပြီးသိအောင်လုပ်မယ်ခံစားသိတတ်တဲ့သဘောမိအောင်အားထုတ်မယ်အဲ့တရှုတရှိုက်မှာပဲတမာတိဖြစ်အောင်ကြိုးစားရမယ်ရှုခိုက်မှာတတိထားသိတယ်အဲ့အတိမှာတတိရှိမယ်ရှုခိုက်မှာတတိထားသိတယ်အဲ့အတိမှာတတိရှိလာရင်သိလိုက်တဲ့သိမှုလက္ခဏာတစ်ချက်တိုင်းဟာခံစားသိမှုတွဲပါတယ်လို့တတိထားမိနိုင်အောင်ကြိုးစားရပါမယ်အဲ့ဒီ idea လိုပါတယ်မမေ့မလျော့ဖို့လည်းလိုပါတယ်ရှုခိုက်မှတတိထားသိပြီးအဲ့အတိမှာသိမှုမှာလက္ခဏာပါတယ်ဘာလက္ခဏာလဲဆိုတော့ခံစားသိတတ်တဲ့သဘောအဲ့ခံစားသိတတ်တဲ့သဘောကိုတတိထားပြီးမိလိုက်တာတမာရီပါပဲလက္ခဏာကိုသိမှုလေးရဲ့လက္ခဏာကိုခံစားသိတတ်တဲ့သဘောလက္ခဏာကိုတတိထားမိလိုက်တာတမာရီပါပဲချိန်မှန်များစွာမမေ့မလျော့ပဲအဲ့အသည့်လေးကိုတစ်ချက်တိုင်းတောက်ပြီးတော့ uplift လုပ်သွားမယ်မတင်သွားမယ်တစ်ချက်သည်တစ်ချက်မိတစ်ချက်သည်တစ်ချက်မိတစ်ချက်သည်တစ်ချက်မိသိမှုလက္ခဏာတစ်ချက်တိုင်းကိုတတိထားမိတဲ့တမာတိအဲ့သိမှုမှာလက္ခဏာပါတယ်လို့နားလည်ရမှာမယ်အကြောင်းတရားပြုပြင်စေတာသိခွင့်ရတဲ့အတွက်ရှုခိုက်တာသိခွင့်ရတဲ့အတွက်အကြောင်းတရားပြုပြင်စေတာသိခွင့်ရတဲ့အတွက်ရှုလေတစ်ချက်တိုင်းကိုသင်္ခါရတရားအနေနဲ့နားလည်ရပါမယ်ရှုလေတစ်ချက်တိုင်းကိုကာယမှာပြုပြင်တဲ့သင်္ခါရတရားအနေနဲ့နားလည်ရပါမယ်အဲ့ဒီနှလုံးသွင်းမှုပါရပါမယ်သင်္ခါရတရားအနေနဲ့နားလည်တဲ့ရှောနိသောမနတိကာယနှလုံးသွင်းမှုပါရပါမယ်ရှုခိုက်မှတတိထားသိတယ်အခိုက်တန့်လေးပါပဲပြုပြင်လိုက်တဲ့အခိုက်တန့်လေးပါပဲရှုလေးကိုသင်္ခါရတရားအနေနဲ့နားလည်ပေးရမယ်နှလုံးသွင်းမှုမှန်မှုလိုပါတယ်
ဒီအတိမှာခံစားသိတတ်တဲ့သဘောလက္ခဏာပါတယ်လို့ဒီအကြောင်းကျိုးသိစေပြီးနားလည်ရပါမယ်ဝေဒနာစာတင်ညာစာစိတ်ဓာတ်သင်္ခါရောခံစားသိတတ်တဲ့သဘောလေးပြုပြင်လို့သိခွင့်ရတဲ့သင်္ခါရသဘောတရားလေးအဲ့ခံစားသည့်ပေါ်စေအတိမှာမှတ်လို့ရတဲ့အတိမှတ်သိစိတ်လည်းပါပါတယ်ဒါနံခန္ဓာ၄ပါးကိုအကြောင်းကျိုးနေနဲ့သိစေပြီးသိအောင်မိအောင်အားထုတ်လိုက်တာပါပဲနံခန္ဓာ၄ပါးကိုသိအောင်မိအောင်အားထုတ်လိုက်တာပါပဲသိမှုလက္ခဏာတစ်ချက်တိုင်းကိုသိအောင်မိအောင်အားထုတ်ခြင်းအပြင်တမန်တမာတိကိုတည်ဆောက်လိုက်တာပါပဲတမန်တမာတိဖြစ်အောင်တည်ဆောက်တဲ့မှာခံစားသိတတ်တဲ့သဘောကိုတတိထားမိတဲ့တမာတိဖြစ်မှဝေဒနာပစ္စယတဏှာအနေနဲ့ဆန္ဒတစ်ခုနဲ့ကာမအာယုံနောက်ကိုဒီစိတ်ဒီနံသွားမညွတ်တော့ပါဘူးပြစ္ဆုတ်ပံမှာတည်တယ်မိတယ်ပြစ္ဆုတ်ပံတစ်ချက်ကလေးမှာတည်တယ်မိတယ်အဲ့အတိကိုအသိမွေးဆုံးသဘောထားအနေနဲ့ကင်တွယ်တတ်ရပါတယ်ဒါအမှန်တရားမို့လို့ပါပဲစိတ်ကျဉ်နဲ့ရှုလေကျဉ်နဲ့အသိမွေးဆုံးအနေထားနဲ့ဖမ်းတယ်ရင်တဖြည်းဖြည်းစိတ်ကအသိမွေးလာပါလိမ့်မယ်ရှုခိုက်မှသာသိခွင့်ရတယ်ခံစားသည်ပြုပြင်လို့ပေါ်စေသည်မှတ်သားသည်ဒီစိတ်စေတသိက်ပေါင်းပြီးတော့သာနံခန္ဓာ၄ပါးအနေနဲ့သိခွင့်ရတာပါလားလို့နှလုံးသွင်းမှုမှန်မို့လိုပါတယ်ဒါသိမ့်မွေးတဲ့ပရမတ္ထတရားအရှိတရားတွေပါပဲမသိရသိလာတယ်ပြုပြင်လို့ပေါ်စေမှသာသိလာတယ်ပေါ်စေမှသာသိလိုက်တဲ့အတိတစ်ချက်ပါပဲပေါ်ပြီးဆုံးသွားတယ်ပြစ္ဆုတ်ပံမှာပဲသိစရာလေးတွေပြီးဆုံးသွားတယ်ပေါ်သိပြတ်ပါပဲသိစရာလေးတွေပြီးဆုံးသွားတယ်မွေးဖွားလာသမျှပြီးဆုံးပြောက်ွယ်အဆုံးသတ်တဲ့ပေါ်သိပြတ်ပါပဲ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 အဲ့ဒီအမှန်တရားအထိစိတ်ကဒီအမှန်တရားကိုနားလေတဲ့လက်ခံနိုင်တဲ့အနေအထားရောက်သည့်အထိကြိုးစားရမယ်ဒီအမှန်တရားကိုလက်မခံနိုင်သေးဘူးဆိုရင်လက်ခံနိုင်သည့်အထိပွားများရပါမယ်ပေါ်သိပြတ်ပါမယ်ရှုခိုက်ကလေးမှသာသိခွင့်ရတယ်ခံစားသိတတ်တဲ့သဘောလက္ခဏာပါတယ်ပြုပြင်လို့ပေါ်စေမှသာသိခွင့်ရတယ်မှတ်သိစိတ်လေးပြုပြင်ပြတယ်ပေါ်သိပြတ်ပါမယ်ရှုခိုက်သိပါမယ်ပေါ်သိပြတ်ပါမယ်မွေးဖွားခြင်းရှိရင်တည်ဆုံးခြင်းရှိပါတယ်ဖြစ်လာသမျှပြည့်ရပါတယ်
ပေါ်လာသမျှပြောက်ရပါတယ်အဲ့ဒီသဘောတရားကိုဒီအမှန်တရားကိုလက်ခံနိုင်တဲ့နောက်အတိဟာဉာဏ်ပါပဲပေါ်လာသမျှပြောက်ရတယ်ဖြစ်လာသမျှပြီးဆုံးရတယ်မွေးဖွားလာသမျှတည်ဆုံးရတယ်ဒီအဆုံးသက်ကိုနားလည်အောင်ကြိုးစားရပါမယ်နားလေတဲ့အတိဟာဉာဏ်ပါပဲပေါ်လာလည်းမသိပြီးဆုံးသွားတာကိုလည်းမကြည့်တတ်ရင်မသိမှုကြောင့်ညှိတွယ်မှုတွေဖြစ်ကြရပါတယ်ပြုပြင်လို့ပေါ်စဲမှသာသိခွင့်ရ၍အဲ့အတိတစ်လုံးပေါ်မှာဒီလက္ခဏာကိုမိအောင်ကြိုးစား၍အသိမွေဆုံးသိအောင်ကြိုးစား၍အဲ့အတိမှာဒီအမှန်တရားကိုလက်ခံနိုင်တဲ့ဉာဏ်ဖြစ်ဖို့သိအရေးကြီးပါတယ်အတိမှာဉာဏ်မဖြစ်လို့ကိလေသာနဲ့ကပ်ပြီးကံမြောင်းနေကြတာပါပဲအတိမှာဉာဏ်မဖြစ်သမျှကိလေသာနဲ့ကပ်ပြီးကံမြောင်းနေသမျှတိုက်လာတဲ့ကာမအာယုံ၅ပါးအာယုံ၅ပါးကာမအာယုံဒီပေါ်မှာဆန္ဒတစ်ခုနဲ့သွားညွတ်မိနေပြီးတတ်ပါတယ်မဆရာတိပြနေတဲ့လက္ခဏာမှာအယူတစ်ခုနဲ့ခံစားချက်တွေဖြစ်နေတတ်ပါတယ်ခံစားသိမှုလက္ခဏာမှာတတိထားမမိတာဟာဝေဒနာဖြစ်เสียတဏှာအနေနဲ့အစွဲတစ်ခုနဲ့ခံစားမှုနောက်လိုက်နေမိတယ်လို့ပါပဲမိမိကလိုက်နေတာမျိုးတော့မဟုတ်ပါဘူးတဏှာသမုဒယရဲ့လက်ချက်ကြောင့်ပါပဲခံစားမှုတွေဖြစ်လိုက်အယူတစ်ခုကြောင့်ခံစားချက်တွေဖြစ်လိုက်နဲ့ပေါ်မှန်းမသိပေါ်သိပြစ်နေတဲ့အမှန်တရားကိုသိတဲ့ဉာဏ်လက္ခဏာရမဏိကဝိပဿနာဒီလက္ခဏာကိုသိတဲ့ဉာဏ်ဖြစ်ခွင့်နေဆုံးရှုံးနေကြပါတယ်ဒီလက္ခဏာကိုဒါသိလိုက်ရင်ရှေ့သိကိုနောက်သိနဲ့အကြည့်တစ်ချက်ဟာဉာဏ်ဖြစ်ပါလိမ့်မယ်ရှေ့သိကိုနောက်သိနဲ့ပေါ်စေသိကိုတတိထားမိတဲ့ရှေ့သိကိုနောက်အကြည့်နဲ့ကြည့်လိုက်တဲ့တစ်ချက်တိုင်းမှာသိလိုက်တဲ့အသည့်တစ်ချက်တိုင်းမှာဉာဏ်ဖြစ်နေပါလိမ့်မယ်ဉာဏ်ဖြစ်နေပါလိမ့်မယ်ဉာဏ်ဖြစ်သည့်အထိကြိုးစားရပါမယ်သိတော့သိတယ်ကံသိနဲ့ဉာဏ်သိနှိုင်းရှင်ကြည့်နိုင်ရပါမယ်ကံအသိနဲ့ဉာဏ်အသိကွာခြားပါတယ်ဒါကြောင့်မလို့ရှုခွင့်ရလို့သိခွင့်ရနေပေမဲ့ရှုရာချင်းတူပေမဲ့အသက်ရှုရာချင်းတူပေမဲ့ဉာဏ်ဖြစ်ပုံချင်းမတူအောင်ကံသိနဲ့ဉာဏ်သိမတူတဲ့အတွက်အဲ့အတိမှာစွမ်းအားရှိဖို့လိုပါတယ်ကံအတိဟာစွမ်းအားကြစေတယ်ပြုလုပ်နေရတယ်သင်္ခါရတရားတွေပြုလုပ်နေရတဲ့အတွက်ပြုလုပ်မှုသင်္ခါရတရားတိုင်းဟာဒုက္ခဖြစ်စေတဲ့အတိနဲ့သိမှုတစ်ချက်တိုင်းမှာဉာဏ်အတိ
ပြုလုပ်လိုက်သည်မြသင်္ခါရတရားတွေဟာပြစ္ဆုတ်ပံမှာပဲအဆုံးသတ်တယ်လို့လက်ခံနိုင်တဲ့အသည့်ဟာဉာဏ်အသည့်ကဒုက္ခချုပ်ဆုံးမှုကိုဥတည်စေပါတယ်ဥတည်ခြင်းမတူပါဘူးစွမ်းအားခြင်းလည်းမတူပါဘူးဥတည်ပုံခြင်းလည်းမတူပါဘူးစွမ်းအားရှိပုံခြင်းလည်းမတူပါဘူးကံအသိနဲ့ဉာဏ်အသိသိတော့သိတယ်ကံအသိနဲ့ဉာဏ်အသိသိပုံခြင်းမတူပါဘူးလားရခြင်းလည်းမတူပါဘူးဥတည်မှုခြင်းလည်းမတူပါဘူးစွမ်းအားခြင်းလည်းမတူပါဘူးရှုခွင့်ရလို့သိခွင့်ရပေမဲ့ကံအသိနဲ့ဉာဏ်အသိကံအလုံးနဲ့ဉာဏ်အလုံးတေချာအားထုတ်ပါကောင်းတေချာမထားပြီးတော့တေချာရှုခိုက်သည်တတိထားပြီးတော့တိပေးပြီးတော့ဇယ်လေးတောက်တယ်လို့တောက်ဇယ်လေးတောက်တယ်လို့တောက်ပေးပြီးတော့အသိဉာဏ်ပါရပါမယ်ကံအသိနဲ့ဉာဏ်အသိကံအလုံးနဲ့ဉာဏ်အလုံးမတူပါဘူးအိုင်ဒီယာလိုပါတယ်အိုင်ဒီယာကောင်းရင်ကောင်းသလောက်ဉာဏ်ကောင်းပါတယ်ဉာဏ်ကောင်းရင်ကောင်းသလောက်အလုပ်ကောင်းပါတယ်ဒါကြောင့်လို့အိုင်ဒီယာလိုပါတယ်ဉာဏ်အလုပ်ကလုံးရင်လုံးသလောက်ဒုက္ခချုပ်ပြောက်ရာသို့ဥတည်ပြီးဒုက္ခချုပ်ဆုံးစေပါတယ်တရားအထုတ်တာပဲဖြစ်ဖြစ်လောကီအလုပ်ကိုလုပ်တာပဲဖြစ်ဖြစ်အိုင်ဒီယာကောင်းရင်လူရင်ရောက်ပါတယ်ဒါကြောင့်မလို့စိတ်ရဲ့အလေးချင်းတွေကိုရှုခွင့်ရလို့သိခွင့်ရတယ်သိလိုက်တဲ့သဘောတရားဟာစိတ်ပါပဲရှုခိုက်ကလေးမှာသိခွင့်ရတယ်အခိုက်တဲ့အနေနဲ့ဒါသိမှုလက္ခဏာအတိတလုံးစိတ်တလုံးနားလည်ရပါမယ်အတိတစ်ချက်စိတ်တစ်ချက်နားလည်ရပါမယ်ရှုခွင့်ရလို့သိခွင့်ရတဲ့တစ်ချက်တိုင်းမှာတမာတိဖြစ်အောင်အားထုတ်နိုင်ရပါမယ်ခံစားသည်ပေါ်စေသည်မှတ်သားသည်မှတ်သည့်စိတ်တင်ညာမှာဒိဋ္ဌိတင်ညာတောညှိနေလို့မှတ်စရာအတိမှာဒိဋ္ဌိတင်ညာနဲ့တောညှိနေလို့တင်ညာမှတ်သည့်စိတ်လေးပြုပြင်ပြနေတဲ့သဘောပြသဘောမှန်သမျှပြက်သဘောမှာပြသဘောမှန်သမျှပြီးဆုံးခြင်းမှာလမ်းဆုံးတာကိုမသိလိုက်လို့ခံစားချက်တွေဖြစ်ရတာပါပဲဒိဋ္ဌိတင်ညာတောညှိနေတာပါပဲခံစားသိတတ်တဲ့သဘောမှာတတိထားမိအောင်အားထုတ်မှဒုက္ခလို့ထင်ပြီးကာမအာယုန်နောက်ကိုလိုက်တဲ့ကာမအစွန်းလွတ်ပါလိမ့်မယ်အစွန်းနှစ်ပါးလွတ်မှမျက်စိမှကြမှပညာဖြစ်ပါလိမ့်မယ်အသိဉာဏ်ဖြစ်ပါလိမ့်မယ်တစ်ချက်တိုင်းရှုခိုက်သည်အခိုက်တဲ့အနေနဲ့သာသိခွင့်ရတာအဲ့ဒီပြည့်ညက်ကိုပိုင်အောင်သုံးပါဒီပြည့်ညက်ပေးထားတာအလကားမဟုတ်ပါဘူးပြည့်ညက်ပိုင်မှပရမတ်နိုင်ပါလိမ့်မယ်အခိုက်တဲ့လေးမှသာသိခွင့်ရလိုက်တာလို့အခိုက်တဲ့အနေနဲ့သာဒီအတိကိုသိရမယ်လို့နားလေမှဒီပြည့်ညက်ပိုင်မှပရမတ်ကိုနိုင်ပါလိမ့်မယ်
ရမတ်ကိုနိုင်လာရင်လေပြည့်ညက်ကိုမှားယွင်းမှုမရှိအောင်သုံးတက်လာပါလိမ့်မယ်ပရမတ်နိုင်ရင်လေပြောပြတဲ့ပြုလုပ်ပြောဆိုတဲ့ပြည့်ညက်ကိုသုံးတဲ့အခါမှာမိမိပါဝင်မိမိပတ်ဝန်းကျင်လောကဓာစရိယာတိဘယ်လိုလုပ်ရမလဲဘယ်လိုကင်တွယ်ရမလဲလို့ပရမတ်ကိုနိုင်ရင်လေပြည့်ညက်ကိုပိုင်နိုင်သုံးတတ်ပါလိမ့်မယ်ဒါကြောင့်လို့အညမညပါမယ်ဘယ်ဟာဝေးတည်ရှုခွင့်ရတဲ့အခိုက်အတန့်အနေနဲ့သာသိခွင့်ရ၍ခံစားသိမှုမှာတတိထားမိလိုက်တဲ့တစ်ချက်တိုင်းမှာရှုလေရက်ပါတယ်ရှုမှန်းမသိရက်မှန်းမသိမောဟကောင်ကြောင့်ကဲအတိနဲ့ပဲသိနေကြတာများပါတယ်ရှုမှန်းမသိရက်မှန်းမသိမောဟကောင်ကြောင့်ကဲအတိရှုမှန်းသိရက်မှန်းသိမောဟပြုတ်တော့ဉာဏ်အတိတိပုံချင်းကွာခြားပါတယ်စွန့်အင်ချင်းကွာခြားပါတယ်ရှုမှန်းမသိရက်မှန်းမသိမောဟဖုံတော့ကဲအတိရှုခိုက်သည်ရက်ခိုက်ကြည့်တိကြည်မိမောဟပြုတ်တော့ဉာဏ်အတိတရှုတရှိုက်တိုင်းမှာသိဖို့လိုပါတယ်မောဟကောင်ပြုတ်ဖို့လိုပါတယ်အလုံးစုံသောအကုသိုလ်စိတ်တွေဖြစ်တယ်ဆိုတာဒီမောဟကောင်ကိုမဖြုတ်တတ်လို့ပါပဲဒါမောဟကောင်ကိုပြုတ်စေတဲ့ရှုခွက်ပါပဲတတ္တဝအနန္တခံစားသိတတ်တဲ့သဘောပေါ်မှာတတိထားမိတဲ့တမာတမာတိကိုတိဆောက်ဖို့အတွက်မောဟကောင်ကိုဖြုတ်နိုင်မှနောက်ဆက်တွဲခံစားမှုပေါ်မှာလောဘဆိုတဲ့အစွဲတဖြည်းဖြည်းလျော့လာပါလိမ့်မယ်ခံစားသိတတ်တဲ့သဘောမှာမိတဲ့တမာတိဖြစ်မှမှတ်တိစိတ်ပြနေတဲ့လက္ခဏာကိုကြည့်တတ်တဲ့တင်ညာကိုမှတ်စရာသီလေးပြုပြင်ပြတဲ့လက္ခဏာကိုကြည့်တတ်တဲ့ဝိပဿနာဉာဏ်ဖြစ်လာပါလိမ့်မယ်ဓမ္မကိုပိုင်လာပါလိမ့်မယ်ခံစားသိတတ်တဲ့သဘောမှာမိအောင်လုံနိုင်တဲ့တမာတမာတိဖြစ်လာလေလေမှတ်စရာသည့်ပြနေတဲ့လက္ခဏာကိုပိုင်လာလေလေဓမ္မနုပဒနာတွေဝင်လာပါလိမ့်မယ်အဲ့ဒါအတိဉာဏ်ပါပဲအတိဉာဏ်ပါပဲရှုခိုက်ကလေးမှသိတယ်သိမှုလက္ခဏာတစ်ချက်တိုင်းဉာဏ်ဖြစ်ဖို့လိုပါတယ်ဉာဏ်ဖြစ်သည့်အထိဒီစိတ်တစ်လုံးကိုလေ့ကျင့်ပေးရပါမယ်ဉာဏ်အသိနဲ့ကံအသိကံအသိမှာကိလေသာပါတယ်ဉာဏ်အသိမှာကိလေသာကင်းတယ်အစွဲကင်းတဲ့အသိဟာစွန့်အင်ရှိပါတယ်စွန့်အားရှိပါတယ်အစွဲကင်းတဲ့ဒီအသိဟာစွန့်အင်ကိုဖြစ်စေပါတယ်စွန့်အင်ရှိတဲ့အသိတွေပေါင်းစုထားတဲ့အတွက်စွန့်အားကိုဖြစ်စေပါလိမ့်မယ်ဒါကြောင့်မလို့အသိတစ်ချက်တိုင်းလူရင်းရအောင်သိနိုင်မိနိုင်အောင်ကြိုးစားရပါမယ်လူရင်းရအောင်သိနိုင်မိနိုင်အောင်ကြ
ကြိုးစားရပါမယ်ကံသည်နဲ့ဉာဏ်သည်ကံသည်နဲ့ဉာဏ်သည်ကံသည်မှာကိလေသာပါပါတယ်ဉာဏ်သည်မှာကိလေသာကင်းစေပါတယ်ကိလေသာကင်းစေတဲ့စိတ်ကစွမ်းအားရှိပါတယ်ကိလေသာကင်းတဲ့စိတ်ကစွမ်းအားကိုဖြစ်စေပါတယ်အဲ့စွမ်းအားဖြစ်စေရင်အားထုတ်မှုမှာကြောင်းကြမှုกว่าသည်ထိစွန့်အင်ဖြစ်အောင်ကြိုးစားရပါမယ်ကံသည်နဲ့ဉာဏ်သည်စွန့်အားခြင်းမတူအောင်ကံသည်နဲ့ဉာဏ်သည်စွန့်အားခြင်းမတူအောင်ဒါကြောင့်မလို့ဒီဓမ္မကိုနှလုံးသားမှာဒီဓမ္မရဲ့စွမ်းအားများကိုကိုးကွယ်ရာအမှန်ဖြစ်သည့်အထိကြိုးစားရင်ဓမ္မံတရဏံကိစ္ဆာမိပါမယ်တရဏဂုံတည်ခြင်းပါပဲနှလုံးသားမှာဓမ္မကိန်းခြင်းပါပဲအဲ့ဓမ္မအသည့်တိုင်းကျင့်နေကြတဲ့လက်ဝဲရန်လက်ရရန်တန်ဃာတော်အရှင်သူမြတ်များရဲ့ဂုဏ်ရဲ့အားကိုရရှိနေတဲ့ကဲ့သို့ပါပဲဗုဒ္ဓရဲ့အဆုံးအမတွေကိုဥထိတ်တာပန်ဆင်ပြီးတရဏဂုံတည်ခြင်းစစ်ပါပဲဒီပရမတ်ရှုထောင့်ဘက်ကဒီပရမတ်တရားကိုတိမှုလက္ခဏာတစ်ချက်တိုင်းကိုမောဟကောင်ကိုပြုတ်တည်သည့်ပရမတ်ကိုနိုင်ရင်တရဏဂုံတည်လာပါလိမ့်မယ်အဲ့တရဏဂုံပရမတ်ရှုထောင့်ဘက်ကတရဏဂုံတည်ခြင်းအပြင်တရဏဂုံပွားများမှုမှာစွမ်းအားကနေစွမ်းအင်ဖြစ်ထိရောက်မှုပိုင်နိုင်လာပါလိမ့်မယ်ဒါကြောင့်လို့တရဏဂုံပွားများခြင်းအစီအစဉ်ဖြင့်ဆရာတော်ဘုရားပင်ဆောင်ပါမယ်